မင်္ဂလာညချမ်းပါဗျာနေပြည်တော်မိုးလေဝသနဲ့ဇလာပြည်တာညွှန်ကြားမှုစည်းထနာမှာ2022ခုနှစ်ဇူလိုင်လ2ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ30ဒီဂရီဆက်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနေမန္တလေးမြို့မှာ33ဒီဂရီဆက်စီယပ်68ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖမ်းဝင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတင်ရတင့်တင့်မှာတင်ထူထပ်နေပါဗျ။မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတင်ရတင့်တင့်မှာတင်ထူထပ်နေတာကိုတွေ့ရပါဗျ။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ခွာကြများအရာတိုက်ဖုံးမုံတိုင်းခြားပါဟာတရုတ်နိုင်ငံတောင်ပိုင်းကပ်ခြေကိုကွမ်တုံပြည်နယ်စံကျမ်းမြို့နယ်ရန်ကျမ်းမြို့အနီးမှာဖျက်ချော်ဝင်ရောက်ခဲ့ပြီးမြောက်အောင်နောက်မြောက်ဖက်တို့ဆက်လက်ရွေ့ချယ်ကအပူပိုင်းမုန်တိုင်းအဖြစ်အာရော့သွားမယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်ော်ခြေနေရတော့ကပ်ပလီပင်လယ်မြေနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပြီ။ကြံမင်္ဂလာပင်လယ်ော်မှာမုတ်တုံလေးအားအသင့်တင့်မှာအားကောင်းနေပါတယ်။မြမပင်လယ်မြေမှာမြို့ဝကျွန်းပေါ်မုတ်တမခွေမွန်တနင်္သာရီကောင်းတဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်မြေတို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးတိုက်ကြည့်နိုင်ပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းပြင်းပင်လေဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင်မှာမြို့ဝကျွန်းပေါ်မုဒ္ဒမာကွေမွန်တနင်္သာရီကမ်းရိုးတန်းတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာကိုးပေမှာ17ပေခန့်နဲ့ရခိုင်ကမ်းရိုးတန်းတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှာ10ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မွန်တဲ့ချိန်ထိခတ်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကရိုင်းဒေသကြီးမန္တလေးဒေသကြီးတဲ့မကွေးဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်ဒေသကြီးပဲခူးဒေသကြီးနေပြီးတော့ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာနှံပြားမိုးထစ်ချုံရွာပြီးစကိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးမကွေးဒေသကြီးနေပြီးတော့ရခိုင်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတို့အတွက်မနက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတင့်တင့်ထစ်ချုံရွာပါမယ်အနေဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာ5ချိန်2ချိန်ထိချုံရပါမယ်။အနေဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အနေဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနေနဲ့ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပိုနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ။